အလု Hello, ံးပဲမင်္ဂလာပါရှင်ပရိသတ်စတူဒီယိုမှကြိုဆိုပါရစေကျမတို့ channel လေးကနေပြီးတော့ဘုသူတ္တဖြစ်စေမဲ့အကြောင်းအရာလေးများကိုအဆက်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်အစီအစဉ်လေးမစတင်ခင်ပရိသတ်စတူဒီယိုရဲ့ Facebook page နဲ့ YouTube channel လေးကို like follow and subscribe လေးလုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်အောင်မနက်ခင်းဧည့်သည်နဲ့ CID inside stories အောက်မှစုံတော့မောင်းရခဲ့သေးသော နေညိုရင်ရေပူကိုလွမ်းနေကြသူများ၃၀ဘိုင်းတရခန်းဇော်ထွန်းခေါ်ဇော်ကြီးဤထွက်ဆိုအစစ်ခံချက်အမည်ဇော်ထွန်းအချားအမည်ဇော်ဤအသက်မွေးသက်ကြရ၃ရက်၉လ၁၉၂၈မိပါအမည်အလုတ်ကိုင်းဦးတန်းထွန်းဒေါ်တန်းတန်းမီငားမွေမျိုးရေးအမတ်တရက်ွက်ရေပူမျိုးငွေရ၃၀ ဘိုးချုပ်လံအမတ်တရရွက်ရေဘုံမျိုးဂ ਾਕ ွင်အတွင်းအလောင်းမတွေ့မီတရက်ခံရက်အတကြမမတ်မီည၁၂နာရီအချိန်ကျော်ည၁၂နာရီအချိန်ခန့်၌ပြဖြူသည်နှင့်ငတိုးတို့နှစ်ဦးမှစိုက်ကဲအမျိုးစာမမတ်မီဖြစ်ရောက်ရှိလာပါသည်ပြဖြူသည်မှဇော်ဤဇော်ဤဟုနှုတ်တဲ့ဖြင့်ကျွန်တော်အိမ်ထဲမှထွက်လာပါသည်ကျွန်တော်မှဘကိစားလဲဟုမေးရာပြဖြူသည်မှ ခင်ဗျားငှားကန်ထဲမှာတငယ်ချင်းတွေ ਨੇ စကားများရင်ဖြစ်ပြီးကျွန်တော်လက်လုံသွားတယ်ဒေသလားရှင်သလားတော့မသိဘူးကျွန်တော်ကားနဲ့ဒဲချင်းနဲ့ခင်ဗျားကားလိုက်ပြီးငှားပေးအောင်ဟုပြောပါသည်ကျွန်တော်မှကားဝါရှာပေးမယ်ဟုပြောပါသည်ကျွန်တော်လဲ၎င်းတို့စီလာသည်ဆိုင်ကဖြင့်ရန်ကြီးအောင်စက်ဝင်းအတွေ့ရှိကားမောင်းတတ်သူထမ်းတွားခဲ့ပါသည်ဟာဆန်မှဒဆန်အမျိုးသားကားတစီရှိသည်ဖြင့်ကားခေါ်ရန်ရောက်ရှိလာခြင်းဖြစ်ပါသည်ကျွန်တော်မှဟာဆန်အား ကျွန်တော်တငယ်ချင်းတွေအုတ်ရှိကန်ဒင်းနိုင်နာမှာအချင်းချင်းစကားများရန်ဖြစ်လက်လွန်သွားတယ်။ဒေသလားရှင်ဒလားမသိဘူးအရာတဲကျင်လို့ခမရရဲ့ကလာငှတာဟုပြောပါသည်ကျွန်တော်မှဒါဆိုဗလီကနာယီကနဲ့တဲမယ်ခမရလိုက်မောင်းပေးဟုပြောပြီးကျွန်တော်တူရဲပြင်သေးဗလီဘတ်တို့ထွက်လာပါသည်ဦးဝဆန်မအရှင်မစောင့်နေပြီးငပြိုးနဲ့ငတိုးတို့မှဆိုင်ကေဖြင့်မလန့်မကန့်မှစောင့်နေပါသည်ကျွန်တော်ဒီပြင်သေးဗလီတွင်အမြဲဖြားရှိခိုးလေးရှိပါသည် ပလီအိတာရေးနာ၏ကိစ္စများတွင်ကျွန်တော်မအာတဒယောပအဝင်ကျွန်တော်မအာတဒယောပအဝင်ဆောင်ရွက်လျက်ရှိပါသည်ပလီအိနာယိကိုကြီးမူကားကိုလည်းဂျပန်ရကာမောင်းနေကြီးများပြည်ပြင်းကြီးများဆောင်ရွက်ပါသည်၎င်းကားတော်နှင့်ဝင်တကားတော်ထားတော်နေရာများကိုလည်းသိပါသည်ထိုနေ့ကတငယ်ချင်းဖြစ်သူငပြိုး၏အကူအညီတောင်းမှုကြောင့်ပလီကားအားထောက်ယွအတုံပြခဲ့ခြင်းဖြစ်ပါသည်ကျွန်တော်ပလီကားအားထောက်၍မောင်းနေပြီးဦးအားစန်းနေနှင့်လာခဲ့ပါသည် ကျွန်တော်မဗလီကားအမောင်းပြီးဦးဝဆန်းအရှင်အရောက်တွင်ကားရက်ပါသည်ဦးဝဆန်းကကောင်းမောင်းပြီးကျွန်တော်မအရှိကမထိုင်လိုက်ခဲ့ပါသည်ငပြိုးမစပိတန်ရံရှိ၍လကားဦးဆန်းကနောက်ကလိုက်ခဲ့ရန်ပြောရာကျွန်တော်တို့ဤဗလီကားမှာငပြိုးဤဆိုင်ကေနောက်မှလိုက်ခဲ့ပါသည်ပြင်စေးဗလီမှာအနောက်လန်းအတိုင်းအမတ်နေ့ရရကယုံရှိလန်းအတိုင်းထွက်လာရာလမ်းလေးကဘတ်တို့꽥ခဲ့ပါသည်လမ်းလေးကမှာတဆင့် ကြောင်မြောင်ဘတ်တို့ထွက်တိလန်းအတိုင်းမောင်းလာခဲ့ပြီးဇင်ဝေလာတဲခုခန်းရှိရှိလမ်းချိုအတိုင်းတောင်ဘတ်တို့မောင်းနေကငပြိုးဤတောင်ဘဲကိုတော့တို့ရောက်ပါသည်တောင်ဘဲကိုတော့ရှိတွင်ငပြိုးနှင့်ငတိုးတို့ဂျူတင်ရောက်နေသည်ကိုတွေ့ရပြီးခြံဝင်းတကားမှလည်းအနှဲငယ်ဖြန့်ထားပါသည်ကာယတီနှင့်ဖြူဖြူတင်းဤအလုသမားတအူအမည်မသိမှပြန်ပြီးစပိတစီအရာမျိုးစားမမမိအားကာနောက်ခန်းပေါ်တင်ပေးပါသည် ပလီနာဤကားဤနောက်ဖုံကားငပြိုးမှအဖွင့်အပိတ်ပြုတ်လုပေးသည်ထို့နောက်ကာအားလာလန်းအတိုင်းပြန်လည်မောင်းနှင်လာခဲ့ပြီးလမ်းလေးကအဆုံးအအရောက်အုတ်ချေကံငါးကန်ဘက်သို့ထွက်လာခဲ့ပါသည်ငပြိုးနှင့်ငတိုးတို့မှရှေးမှဆိုင်ကဲ့ဖြင့်သွားပါသည်ကျွန်တော်တို့အဖွဲ့ငါးကန်တို့ရောက်ရှိပြီးငါးကန်ချဲစီရိုးပေါအနီး၌ကာအားမြောက်ဘက်သို့မျက်နှာမူလျက်ရပ်ထားပါသည်ထို့အချင်းကလာတာနေသည့်ဖြင့်ပြပသို့ကောင်းစွာမြင်ရပါသည် တနော်နေ့ရေမောင်ဟာစံတို့ကားပေါ်မှာမစင်းမဲထိုင်နေပါသည်။ငါးကန်တဲ့အပေါဝါနာတွင်ငါးကန်ဆောင်များဖြစ်သည့်ကြော်ဇာဝင်ထို့ထို့ဦးအေမော်ရူတုံးဦးငပြိုးငတိုးနှင့်ငပြိုးငတိုးငပြိုး၏အလုတ္တမအမည်မသိတအူစုစုပေါင်း6ဦးရက်နေပါသည်။ငပြိုး၏အလုတ္တမမှဟိုကောင်တော့တေးသွားပြီဟုပြောရာဖြိုးဖြိုးသည်မှဟားဟားဒုက္ခပါပဲပြေတနာတော့တက်ပြီဘယ်လိုလုပ်အောင်မသိဟုညည်းတွားနေပါသည်။ ငပြိုးပြိုဒီကိုကာသမာဟာဆာမဒါဆိုခောက်ွက်မှာတော့ဖြင့်ပြေတစားလုံးရင်အသက်ခံရတဲ့ပုံစံမျိုးဆိုရင်ယုံတည်ရှိတယ်ဟုပြောပါသည်ငပြိုးမနာယီကနောက်ဖုံးအားဖွွှေ့၍လှန်ထားကဇဗီအားအောက်တို့ချပြီးကားနောက်ပိုင်းတွင်မြီ၍ထားကဒါဆိုခောက်ွက်တော်ပြင့်မယ်ဟုပြောသည်။ဖြင့်တော်မှဒီတိုင်းမတဲ့နဲ့လူမြင်မကောင်းအိဆွေရွတ်တဲရန်ပြောပြီးငကားဆောင်များကိုအိတ်ခုံများယူခိုင်းခဲ့ပါသည် ကျွန်တော်အယူခါရအေးမော်နှင့်ထုံထုံဦးတို့မှပိနေအိတ်တော်လုံးအားယူလာခဲ့ပါသည်။ကျော်စံဝဲမှအလောင်းဤလက်ပြင်အားမထားပြီးခေါင်းပိုင်းအားငပြိုးနှင့်ထုံထုံဦးတို့မှစုပါသည်။ထို့သို့ဆုစင်ထို့သို့ဆုစင်အေးမော်နှင့်ငတိုးတို့မှခြေတော့ပိုင်းအား깟ပေးထားပါသည်။ခြေတော့ပိုင်းမလုံးသက်ဖြင့်ခြေတော့မှနောက်ထပ်ပိနေအိတ်တော်လုံးထပ်စုပါသည်။အိတ်စုပြီးအလောင်းအားကျော်စံဝဲနှင့်ထုံထုံဦးတို့မှရှိကမှပြပြီးငပြိုးငတိုးတို့မှခြေတော့ပိုင်းမှမှား၍ကောက်ပေါ်တင်ပါသည်။ အောင်ဒွန်ชาทาတော့ซับีကိုလဲအေးမော်နေထွန်းထွန်းဥရို့မှာဆပ်ဘီဖင်ပိုင်းมาဆာ၍အိစုတ်ပါသည်ဆပ်ဘီလက်ကင်မဆတ်มาဆပ်ဘီအာငပြိုးมาမာ၍အလောင်းမော်ထတ်တင်ပြခဲ့ပါသည်ငပြိုးဤအကူညီတောင်းခံကြအရာငါး간ဆောင်များဖြစ်သည့်ဂျော်ဆန်ဝင်းထွန်းထွန်းဥအေးမော်တို့အာလိုက်ခဲ့ရံကျွန်တော်မခေါ်ခဲ့ပါသည်ကျွန်တော်ကောင်းနောက်ပိုင်းသူလှည့်ကြရာရပတ်အချမ်းတွင်ဂျော်ဆန်ဝင်းနှင့်ထွန်းထွန်းဥဝဲပတ်အချမ်းတွင်အေးမော်မှာလိုက်ပါလာခဲ့ပါသည်ကာအာပြန်လှည့်ပြီ ရီမီကြီးနောက်ခံမီစကနာမီဆိုင်လင်မီအကုန်ပဲ၍တင်ကြိုင်ကုန်မှဖြဲ့၍မိန်လမမတို့ထွက်ခဲ့ပါသည်မိန်လမမပေါ်ရောင်မှရီမီကြီးဖွင့်၍မောင်းမှတိမိန်လမမတဆင်မျိုးရင်းပတ်တို့ပြောင်းဝင်ခဲ့ပါသည်ငတိုးမှဆိုင်ကယ်တဆီငပြိုးနှင့်၎င်း၏အလုံသမားတို့မှဆိုင်ကယ်တဆီဖြင့်နောက်မှလိုက်ပါလာခဲ့ပါသည်ဆိုင်ကယ်များလည်းငါးကံမှအထွက်တွင်မိမိမိတ်မောင်းခဲ့ပြီးမိန်လန်ရောင်မှမိဖွင့်မောင်းမှသည်ကျွန်တော်တို့ကလည်းမျိုးရင်းဝင်လာရာ လလဲခွာဆောင်အယောင်ရွှေဘူးကြောင်မြောင်လန်းအတိုင်းစက်ထွက်လာခဲ့ပါသည်မြိုရဲမှာထွက်လာရာတန်လန်းဆောင်အကျော်အယောင်တရသာအနောက်ဘက်စီသို့စက်မောင်းပြီး၎င်းမှာတစ်ဆင့်ခောက်ကွင်းသို့ရောက်ရှိပါသည်ခောက်ကွင်းသို့ရောက်ရှိသည့်အခါခောက်ကွင်းဖြက်လန့်တဲလန့်အတိုင်းစက်မောင်းပြီးဂိုက်နေရခန့်အယောင်၌ကာအားရလိုက်ပါသည်ကာရလိုက်စဉ်နောက်မှလိုက်ပါလာသောငပြိုးငဒိုးဤဆိုင်ကဲနှစ်စီးရောက်လာပါသည်နောက် ကနောင်ဖုံးကိုငပြိုးမဖွင့်ပြီးစပီအားမာယူ၍လမ်းတစ်ဖက်ချမ်းရှိလမ်းတစ်ဖက်ချမ်းရှိယူကလစ်ပင်ခြင်းရင်တွားရစ်ဖြစ်ပါသည်ကားပေါ်မှအလောင်းအားငါးကန်ဆောင်သုံးဦးနှင့်ငပြိုးငပြိုးဤအလုတ္တမတို့မှဝိုင်းရီမှပြီစပီပြရနေရာနှင့်လမ်းတစ်ဖက်တစ်ချက်တွင်လမ်းမှအဆငးပိကအခွား၌ချထားခဲ့ပါသည်အလောင်းမှအိတ်ခုံကိုချုပ်ပြီးအိတ်ခုံများအားဤသူသေးသောသူကိုမသိပါ အလောင်းအားမောက်ကုံထားခြင်းကိုငပြိုးနှင့်ငါးကန်ဆောင်များဝိုင်း၍ပြင်ကြပါသည်ဖနက်အားငပြိုးအလုတမမစီးပိခြင်းဖြစ်ပြီးလူ जा ဦးမှဝိုင်းနေသဖြင့်ကျွန်တော်သေးကြဆာမမြင်ရပါကျွန်တော်တို့မှဃကွင်အတွင်အလောင်းနှင့်ဆက်ပိအားပြစ်ခဲ့ပြီးလ ाया အလန်းတိုင်းပြန်ခဲ့ပါသည်ဃကွင်ထဲမှဃကွင်ပလန့်အထိကားအားနောက်ပြန်ဆုတ်ခဲ့ပြီးပြန်ခဲ့ခြင်းဖြစ်ပါသည်ငပြိုးတို့ဆိုင်ကဲ့နှစ်စီးမှရှေ့မှပြန်သွားပါသည် ကျ S <S <ed> ွန <t imes> <ed> ်တော်တို့မှလာရလန်းအတိုင်းပြန်ခဲ့ရာနလေးခွာစုံတွင်ကျော်စံဝင်ထွတ်ထူဦးအေးမော်တို့သုံးဦးအားချပေးခဲ့ပါသည်ထို့မှတည့်စဉ်မြို့ရင်မင်း lambda ကြီးအတိုင်းတောင်ဘက်သို့ထွက်လာရာရွှေပိုစေကြီးနာအယောက်ဥပါသိအိမ်ဘက်သို့ချိုးခွေပြီးဥပါသိနှင့်တွေ့ခဲ့ပါသည်ပြည်သနာအဆာ၌ငပြိုးနှင့်ငတူကျွန်တော်အားလာရောက်အကူအညီတောင်းခံစဉ်ငပြိုးပြောခဲ့သည်မှာအလောက်သေးပေပါကဖခင်ဥပါသိမှဝေဆက်သိန်းပေးမည်ဟုပြောဆိုခဲ့ပါသည် သူငွေယူရန်ဥပါသိန်းထံသို့တွားခဲ့ခြင်းဖြစ်ပါသည်။နက်နက်၃နိုင်အချိန်ခန့်ဖြစ်ပါသည်။ဥပါသိန်းမှထိုင်းဆောင်နေသူကိုတွေ့ရပါသည်။ကာရရွေကျွန်တော်နှင့်ဟာဆန်တို့ဆင်းသွားစဉ်ဥပါသိန်းကိုတိုင်တံပါကြိုင်တကားအာဖွင့်ပေးပါသည်။ဥပါသိန်းမှအထက်သို့ဝင်ခိုင်းသည့်ဖြင့်ကျွန်တော်တို့ဝင်ထိုင်ခဲ့ပါသည်။ဥပါသိန်းမှဒီကိစ္စအားမပေါ့ကြဆေရန်ပြောဆိုပြီးငွေဆက်သိန်းအားကျူကျွဲ့အဖြူဖြင့်ထုတ်ပြီးပေးပါသည်။တထောင်တန်တုံးနှင့်50000အုံများဖြစ်ပြီး ပဲအမျိုးအစားဗနထုပ်ပါတီကိုမမတ်မိပါထို့နောက်ကျွန်တော်တို့ဥပါသိနေအိမ်မှာဂားဖြင့်ဗလီတို့ပြန်လာပါသည်ငွေဆက်သိအနက်နှစ်တောင်းအဥဟာစံအပေးရဥဟာစံမအမှုပါနောက်တနေ့နေ့လဲဆယ့်နှစ်နာရီခန့်တွင်အုတ်ရှိကံငါးကံတို့တွွားပြီးကျော်စန်းဝင်ထွန်းထွန်းဦးအေးမော်တို့အားငွေကျက်နှစ်တောင်းစီပေးခဲ့ပါသည်ငွေနှစ်တောင်းစီပေးပြီးနှုတ်လုံးရမပေါ့ကြစေရန်ပြောခဲ့ပါသည် ဥာဏ်စံကလည်းပေါကြမှုမရှိသေးရင်နှုတ်လို့ရံပြောချခဲ့ပါသည်။ဥပါဒင်းပေတိငွေများထဲမှကျန်ွယ်။ကိုသိမ့်လေးသောအာကျွန်တော်မှစားတော့ပြစ်လိုက်တဲ့ဖြင့်ကုန်သွားပြီဖြစ်ပါသည်။အခြားပစ္စည်းကြီးကြီးမားမားဝယ်ယူခဲ့ခြင်းမရှိပါ။ပြပြသိင်းမှာတည်ဆုံးသူအားရိုက်ခဲ့သည့်ခွားရှင်မှာမိသည့်နေရာတွင်ရှိသည်ကိုမသိပါ။ခွားရှင်အားငားကန်အတွင်ငပြိုးလှုံပြစ်မပြစ်ကျွန်တော်မသိပါ။နာယေးပလီကားမှာ down age အစိမ်းရောင်ဖြစ်ပြီးနံဘတ်ကိုမမတ်နံဘတ်ကိုမမတ်မီတော့ပါ။ line စီရှိမရှိကျွန်တော်မသိပါ။ငပြိုးနေပါသည့်အလौတမအမည်ကိုမသိပါ။ပုံတရံအားတေချာစွာမမတ်မီပါ။တေဆုံးသူနှင့်ငပြိုးတို့မိတိပြဿနာအကြောင်းဇကားမြရိုက်နှက်ကြသည်ကိုကျွန်တော်မသိပါ။ကျွန်တော်မှအလောင်းပြရာတွင်ပါဝင်ရခြင်းမှာလဲဥပါသည်မှငွေဆက်တင်းပေးမိဟု၎င်းဤသားပြဖြူသည်မှပြောဆိုသည်ဖြင့်ဆောင်ရွက်ပေးကြရခြင်းသာဖြစ်ပါသည်။ တထေးတဲ့ကျွဲလူကုန်ကန်ဥပါသိန်းတယောက်ဒါဖြစ်သူအတွက်ဒါခုံရလက်ဝင်ရှို့လိုက်ပုံကတင်ကန်းစာယူစီယာပင်ဖြစ်ပါတော့သည်ကဲဥပါသိန်းခမ ्या သားပြပြသိန်းကျူးလုံနဲ့ပြမှုဟာလဲပြင်းမှာဆင်သွွားတယ်လို့ထင်ထင်ရှားရှားဖြစ်နေပါပြီအဲ့ဒီတော့စေကူမှာရောက်နေတဲ့ခမ ्या သားကိုခမ ्या ကိုယ်တိုင်ခေါ်ပေးပါလားဒါမှမဟုတ်ကျွန်တော်တို့ရဲ့ police power ကိုသုံးပြီး နိ ų, ုင်ငံတကာရဲတပ e ်ဖွဲ့တနည်းပြောရရင်အင်တာပိုကတက်ဆင့်ကျွန်တော်တို့အဖမ်းခိုင်းတာအဖမ်းခိုင်းရမှာလားခမရအဖြေပေးပါအမှုဖြစ်ဖမ်းဆီးထားသူတရားခံစိုးသူရောင်းခေါ်ငတိုးနဲ့ဂျောဆန်ဝင်းတို့ကလည်း၎င်းတို့၏သဘောဆန္ဒနဲ့အညီတရားရုံးတွင်ဖြောင်းကျက်ပေးခဲ့ပြီးဖြစ်သည့်မြို့မိဘက၉၀ရာခိုင်နှုန်းအောင်မြင်နေပြီဖြစ်၍ဥပဒေတင်ပေါင်းရပ်တည်မှုကိုစုံထောက်စံသူကမတိကျုံပြမတိကျုံပြထားသည် အဓိကတရကံပြဖြိုးတဲ့ကိုရရလင်အတူပါသူအမြင်မတိတယောက်နဲ့လူသက်ရရင်အုံပြူတိတသက်ေကံပြည့်စီခွားရှင်ကိုရမိဒါကိုတွက်ဆထားတော်ဆုံးတောက်ဆန်သူကတရကံပြဖြိုးကိုရမိဖို့အတွက်တရကံဤဖခင်ဥပါသိန်းကိုအထပ်ပါဇကားဖြစ်ဖွင့်ဆိုပြသည်ဥပါသိန်းတိယောက်တွွေသွားသည်ဒါဖြစ်သူကိုခွန်မပေးပြန်လင်သူကိုယ်တိုင်ပါဝင်ပတ်သက်နေသောအလံဖြောက်ဖြဲမှုကသူ့ကိုပြန်ပတ်နေအောင်မြည် ပါးကြည့်ခံထားရသူများကမိမိအတွက်ကောက်ွက်ပေးသည့်ကိုပင်ဥပါသိတဲ့ကျေးဇူးတင်မိနေသည်ဥပါသိင်းရဲ့အတွေ့ကိုပြည့်မြင်ထားသောဆုံးသောဆန္ဒသူကကောင်းပြီလေဥပါသိင်းအနေနဲ့မဆော့စားပွေးနိုင်ဘူးဆိုရင်ကျွန်တော်တို့နီးကျွန်တော်တို့ဟန်နေပဲခေါ်ယူပါမယ်ဒီတော့ချက်ချင်းဆိုသလိုဥပါသိင်းကမဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ခေါ်ပေးပါမယ်သူပြေရောက်မဲ့နေ့ကိုလေကျွန်တော်အကြောင်းကြားပါမယ် ပြန်နေပြန်ရောက်ပါလေ။စုံထောက်စံထုကမေးသည်။ဒါကိုပြေပြိုးတင်းဤမိခင်ဒေါ်ချင်မိကစင်ကာပူလေယာဉ်နဲ့မင်းဆက်ပြန်ရောက်มาပါ။ရန်ကုန်မြို့မင်္ဂလာဆောင်ရှစ်အပြိပဆိုင်ရာလေးစိတ်ကြီးကခန်းချထဲဝါတလို့အဆင်ပြေပြေတည်ရှိနေသည်။ပြီးပားနိုင်ငံသို့ထွက်ခွာမိတပါချာနေပြီးပားနိုင်ငံမှာဆိုက်ရောက်မိ arrival ခန်းမများကလဲတတိတခြားစီနေရာပေးထားသည်။ပြီးပားတို့ခရီးသွားကြမိသူများပြီးပားမှာဝင်လာကြမိသူများ โจรสลัดนักจับตัวเหมียวแอทแอสเซมบีช้อมมวยเซียนตาวินชิฐานะสายยามากมายก็เลยอยู่งาซวาเสียทีโทฐานะมากมายเรื่อยๆมูกินแตะพวก CID แลปาดี2009นี้แมชลาเสียเนี่ยก็ผิดดียางกองอมีวิทยาลีเซษิสงทอดสันตุอี้ยงกัดเนะโตช่วยพู่มุญนี่โดจินมิโซดู2เมียวทมิจิเดียวหยอกลาดี သူမသည်ဥပါသိဉ္ဇနီပြဖြူသိဉ္ဇီမိခင်ဖြစ်သည့်ဒေါ်ကျင်းမိသည်ဒါဖြည်သူပြဖြူသိဉ္ဇီဆက်ကဗူမပြန်လာမိကိုကြားကြင်းဖြစ်သည့်သို့သောဒါဖြည်သူမှာရိုးရသားကင်းကင်းရှင်းရှင်းပြန်လာရခြင်းမဟုတ်သူပြွက်ခဲ့သောပြမှုအွတ်ရင်းဆိုင်ဖြည့်ရှင်းရန်ပြန်လာခြင်းဖြစ်သည့်မိခင်ဖြစ်သူမိခင်ဖြစ်သူကဒါဖြည်သူကိုအမ ्याज ပြီသူဝင်ထွက်သွားလာသောနိုင်ငံတကာလေးစိတ်တွင်ဖန်လာစီလာလုံးမျိုးကိုစိုးရင်သည့်ဒါကြောင့်ဒေါ်ကျင်းမိကသူသားပြန်ရောက်လျင် လေစိတ်တွင်ဖန်းစည်းမာလာဟုစုံတော့ဆန်ထူကိုမေးသည်ကြိုတင်သိထားပြီးဖြစ်သောစုံတော့ဆန်ထူကလည်းပါနေသည်မိမိအားတပ်ဖွဲ့မှတောင်းဝမ်းပေးထားသည်ကိုဖုံးကွယ်၍မတိကြိုးကြုံပြကာဖြဖြူတင်ရောက်ရှိမိရက်ကိုအထက်ပါဇာကားဖြင့်မေးရာဒေါ်ဂျင်မီကမင်းအပြန်ရောက်မိအကြောင်းပြောသည်ဒေါ်ဂျင်မီအဖြစ်စကားအပြီတွင်စုံတော့ဆန်ထူကလာခဲ့ပါအတော်အတော်သာအတွက်ကျွန်တော်တတ်နိုင်တာကြီးညီပါမယ် စုံထောက်စန်ထူ၏ပြည်ရီဖြင့်ဝါကြစကားကို ዶ ဂျင်မီကျင်းနယ်နှစ်သိမ့်သွားသည်သို့သောစုံထောက်စန်ထူအထက်တွင်နေသည်မနက်မနက်ဖြန်9ရက်3လ2009ခုနှစ်စင်ကာပူလေယင်အဝင်က30ရှိသည်တဲခင်ပြဖြိုးတင်လိုက်ပါလာမိလေယင်ခင်းစဉ်ကိုစုံထောက်စန်ထူမသိဒါကြောင့်စုံထောက်စန်ထူဗဇက်စော်လိုက်ပုံကနက်ဖြန်မှာစင်ကာပူလေယင်ကအဝင်30ရှိတဲ့အတော့အတော့သားက သက်ခီးစင်နဲ့ပါလာမယ်ဆိုတော့တည်လားဟုတ်ကဲ့တည်ပါတယ် 6L MI512 နဲ့ပါလာမယ်လို့ပြောပါတယ်အော်ဒါဆိုမနက်စံတိုင်းဝင်းကျင်လောက်ရောက်ပါပါအတော်လေးစိတ်ကို9နာရီလောက်လာခဲ့လေကောင်းပါပြီကျေးဇူးတင်ပါတယ်ကွယ်၂9ကိုကိုနဲ့မက်လာကိုရဲနေမနက်9:00အချိန်ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ပြပဆိုင်ရောက်အဲဂျီကမ်းမှာ စင်က like ာပ uh ူမ oh. ှာထ <Yes, sir. S 1> ွက်လာတော့စင်ကာပူလေယင်လေကြောင်းလိုင်းအမှတ် 5126LMI512 ကမနက်07:15မိနစ်တွင်ဆိုက်ရောက်မိအကြောင်းမိမောင်းထိုးပြနေသည်။တော်ချင်မိတယောက်အဂျူခန်းမာတွင်တာဖြစ်သူပြဖြူတင်းကိုကြိုးဆူလျက်ထို့အတူစုံတောက်စားတို့ကလည်းယူနီဖောင်းဝတ်ဖြင့်ပြပားဆိုက်ရောက်စစ်စစ်ရိတ်ဂိတ်တွင်အသင်မနက်07:15မိနစ်တိတိတွင်စင်ကာပူလေယင်ကြီးကမျိုးပြင်းတွင်ထိုးရလာသည်။ လေရင်ပေါ်မှာခီးသည်တများထွက်လာကြသည့်စစ်စစ်ရေးဂိတ်တွင်ရှိနေသောစုံထောက်စံသူကဂျူတင်ရရှိထားသောပြဖြူတင်ဤဌက်ပုံနှင့်အတူလေရင်ကွင်းအဆောက်အုံမှစင်းသက်လာသူတအူးချင်းကိုလိုက်လံကြิရှုနေသည့်လေရင်ပေါ်မှာစင်းသက်လာသောလူငယ်မြန်မာနိုင်ငံသားများထဲမှပြဖြူတင်ဌက်ပုံနှင့်ကာညီသောလူငယ်တအူးဝုံများမမြင်စုံထောက်စံသူလက်ထဲတွင်ရှိနေသောပြဖြူတင်ဌက်ပုံကအနောက်တိုင်းဝတ်စုံဖြင့်ပသက်ရဲရဲတဒနာနာရှိသည့် ယခုမြင်တွေ့ရသောလူငယ်အချို့ကဓပ်ပုံထဲကဝဆဆီယံမှုမျိုးမဟုတ်ဒီတော့စံတုကောင်းနဲ့အတွေ့တခုဝင်လာသည်လင်းရင်ကွင်းရှိလာဝကဂိတ်တွင်စိစိခန်းရန်ဓာစီဆောင်ဆိုင်နေသူများအနက်မှဟဲ့ပြဖြူတင်စုံထောက်စံတုကတည်တလို့အတွင်ဖြင့်အတံပြွ့၍ဩခေါ်လိုက်သည်အမိခေါ်တန်ကြားရသူကရုံးစရာောက်ဖြင့်လူငယ်တစ်ယောက်ကအတံလာရသောလှည့်ကြည့်သည်ယူနီဘာဝ့ဖြင့်လန့်ခေါ်သောစုံထောက်စံတုကိုမြင်တွေ့စဉ်လူငယ်က ဟာဆရာဟူတိကျပုဒ်တရအထင်ဖြင့်အကြောင်းပြန်သည်ဒီတော့စုံထောက်စံထုကထိုလ်လူငယ်အနီတို့တို့ကတ်သွားသည်အနီပါရောက်၍ဒီခေါင်းမင်းမြန်းကြီးရာထိုလ်လူငယ်မှာပြဖြူတင်ကငပြူအသက်၂၂နှစ်အပါဥပါတင်အမိတော်ဂျင်မီနေရက်ကစေယုံလအမတ်ငါရက်ကွယ်ရွေးပုံမျိုးမှဖြစ်နေပါတော့သည်ပြဖြူတင်တယောက်ညင်းွယ်မရအောင်စစ်မေးဖို့ထုတ်ထားပြီးဖြစ်သည် ဒါကိုတရှိနေသူပြပြသိန်းကငပြိုးကသူကျူးလွန်ခဲ့သောပြမှုကိုအောက်ပါအတိုင်းဖြန့်ချပြသည့်၂၃ရက်၁၂လ၂၀၀၄ခုနှစ်ည၆နာရီကျော်ခန့်ညစီရန်အနည်းတွင်စိုးသူရအောင်အောင်ပြိုးမင်းတို့နှင့်တွေ့ဆုံပြီးအောင်ပြိုးမင်းဘူလောင်းတင်နန်းတော်အောင်ပြိုးမင်းဘူတင်နဲ့မတော်မီအဲ့ခံရန်စီစဉ်ခဲ့သည့်ဈေးတောင်ဘက်ရှိစိုင်းဒီစိုင်းမဝီစကီတလုံးညစီရန်မှာအမိနှင့်စားစရာများဝယ်ပြီးတောင်ပွဲကိုတောင်းတော့ ပရောကဂိုရောင်စရည်ရွက်ကြံနေအတူစားတောက်ခဲ့ကြသည်ညာ၁၂နှစ်ခန့်တွင်၎င်းတို့လေးဦးပြိတ္တဇအမျိုးသမီးမရှမ်းမာအားခေါ်၍ဇော်ကြီးငါကံတဲတွင်ပြောပွားခဲ့ကြသည်ပြိတ္တဇပြောပွားပြိတ္တဇပြောပွားကြပြီးနောက်ပြံမီပြူစဉ်အောင်ပြိုမင်းမှ၎င်းညမနှင့်ပတ်သက်ပြီးဇော်ကားပြောဆို၍ရုဒရေဒေါတာထွက်ကအနည်းရှိ ग् ွားရှင်တစ်ချောင်းဖြင့်အောင်ပြိုမင်း၏ဦးကအား၃၄ချက်ခန့်ဆိုက်ရိုက်၃၄ချက်ခန့်ဆိုက်ရိုက်ခဲ့သည် ခွာရှင်အားချက်ချင်းလှပြည့်ခဲ့ရာငါးကန့်အတွင်းကြာသွားသည်အချားနေရရောက်သည်တရီမထမီ၎င်းနောက်ဇော်ကြီးနေအိမ်တို့တွာရအကူညီတောင်းရအမိမတိကလာလူမျိုးတအူမောင်းနေသည့်မုဆလေနာ၏အသင်ကာရရှိပြီးအလောင်းနှင့်ဇဗီအားတေကခောက်ဝင်အတွင်းပြည့်ခဲ့ကြောင်းဝန်ခံထွက်ဆိုခဲ့သည်တရားခန်ပြဖြိုးတင်းဤထွက်ချက်တွင်ပူတွဲတရားခန်ကိုတော်ဆေးရွေးချမ်းဆိုသူပါလာသည်ရွေးချမ်းခေါ်အောင်နိုင်စိုးက ละกั้นหน่วยရှိသူမဟုတ်သူเนยยက်ကสไกใต้กั้นบลูบัคกะဖြစ်ติซองดาวซันดูกะยั่วจันทร์ကိုနှစ်ချိန်လောက်ขอစ်ဖွူติသို့တော်อมีบาวမဟုတ်သူยั่วจันทร์ကตွ็นตွ็นจีตွ็นตွ็นจีญินตွ็นตွ็นจีญင်းกွယ်ติยะခုตุอมีบาวถွက်လာติดิรอยั่วจันทร์ကိုขอติซองดาวซันดูชีโตยောက်လာသူยั่วจันทร์ขอออนไนซูกะจนบอกไปดาวပဲเสียย่ะดีมุนะปัตตะโล ကျွန်တော်သိလဲမသိဘူးမြင်လဲမမြင်မိပါဘူးဟုတ်ဘူးခွေပြန်သည်ရွက်ကြံစကားအစုံတွင်အမှုစိအယားရှိစုံထောက်စံထူးကရွက်ကြံမင်းနံမည်မပေါက်ခင်ကမင်းဘူးခွေရာကိုငါလက်ခံတယ်အခုမင်းနံမဲကတွင်တွင်ကြီးပေါက်နေပြီကွာငါပြောတာမင်းမယုံရင်ပြဖြိုးသည်ကိုမြေလိုက်တဲခံပြဖြိုးသည်နဲ့ရွက်ကြံကိုလက်တကန်းစီထား၍စုံထောက်စံထူးကသူတို့နှစ်ယောက်အလဲတွင်လက်ဝဲလက်ဝဲဘက်တိုင်းအတွင်ဖြင့်ရက်တီလိုက်သည် မပြိုနဲ့ရကျန်းစကားစစ်ထိုးဖို့စံထုကအချက်ပေးလိုက်ရ။ရကျန်းခမရလက်မြအရှုံးပွဲကတူပါဝင်ပတ်သက်မှုကိုဝန်ခံထွက်ဆိုခဲ့လေသည်။ရကျန်းဇလန်ပြီးပြန်တော့ပြဖြိုတင်ဘက်ပြန်လှရပြန်သည်။ဒါကအချားမဟုတ်။ပြမှုကျူးလွန်စဉ်ကတရားခံပြဖြိုတင်အုံအပြုသောဃှါရှင်တသက်တည်းခံပြစီဃှါရှင်ကိုပြမှုကျူးလွန်ပြီးနောက်ငားကန်နဲ့ဆုံးပြစ်သည်ဟုယူဆရ၍သို့တော့စံထုနှင့်အဖွဲငားကန်အောက်သို့ငှုတ်ရှိုချပွဲခဲ့မှုသည်ငားကန်ကလည်းကျဲ ခြေကလည်းနဲ့ငါးကန်မဖော်တာလေးနှစ်ခန့်ရှိနေပြီဖြစ်၍တတိကံပစ္စည်းကွာရှင်ကိုရှာမတွေ့သည့်ပြင်ဇန်ထုပင်ကံကို၍အရွယ်မရောက်ခင်အတက်ပြောင်းမိအတက်ပြောင်းမိမေးမှလွတ်ခရာသည်ဒါကြောင့်တေကံပြဖြူတဲ့ကိုအကင်းဖြစ်ပွားရာငါးကန်တို့ခေါ်၍တတိကံပစ္စည်းစွန်ပြပုံကိုပြန်လည်သိုပ်ပြခိုင်းသည်ဒီတော့တတိကံပစ္စည်းကွာရှင်ဤစွန်ပြရလန်းကြောင့်ငါးကန်တဲသူမဟုတ်ငါးကန်နေပေးခြုံတော်တဲ့သူဖြစ်သည် ပြမှုက e. mm. ျွလ so ja bon ွန <To S 1> ်သူကိုယ်တိုင်တရုတ်ပြဆွန်ပြခဲ့သည့်တသက်တေကံပစ္စည်းကွာရှင်ကိုစုံထောက်စန်တို့နှင့်တသက်များကခြုံတော်ကိုနှင်းချွေ၍ရှာသည်အခင်းဖြစ်ပေါ်ရာအနီးခြုံတော်ရဲတွင်လေးနှစ်ကြာကြာပုန်းအောင်းနေရသောတသက်တေကံပစ္စည်းပိုက်ကိုက်ခွာရှင်ကအများမြင်သာအထင်အရှားကောက်ယူခဲ့ရလျော်သည်ပြမှုကျွလွန်ရာတွင်တရကန်လေးမျိုးလေးစားရှိသည်၁ကိုတိုင်းကိုထီလျက်ကျွလွန်သူနှင့် ကျူလွန်သည့်နေရာတွင်အာဘိတ်ကူညီသူအဖြစ်ရှိနေသူ။၃။အာဘိတ်ကူညီသူဖြစ်တော်လဲအခင်းဖြစ်ပွားရာ၌မရှိပြည့်မှုမကျူလွန်မီအာဘိတ်ကူညီသူ။၄။ကျူလွန်ပြီးမှလက်တင်ခံသူ။တရားဥပဒေကဤသူခွဲခြားသိဖြာပြဋ္ဌာန်းထားသည့်ယခုအမှုတွင်ကိုတိလျာကျူလွန်သူရှိသည့်ထိုအတူကျူလွန်သည့်နေရာတွင်အာဘိတ်ကူညီသူအဖြစ်ရှိနေသူလည်းရှိသည့် အဘိကုန်ဤဖြစ်တော်လဲအခင်းဖြစ်ပွားရနိုင်မရှိပဲကျွလွန်ပြီးမှလက်တင်ခံသူလဲရှိနေသည်ပြေမှုဆိုင်ရာဥပဒေပုံးမှနရတေတွင်ပြေမှုကျွလွန်သူကိုကာကွယ်ရန်အလို့ငှာတည်တိကံကိုဖြတ်ဖြတ်ရှင်းဒူရီမဟုတ်မမှတ်တဲ့ရင်ပေခြင်းဟုဖွင့်ဆိုထားသည်ထိုဖွင့်ဆိုချက်တွင်၁တဇုံတယောက်သောသူကို၂ပြေမှုကျွလွန်ခဲ့ပြီးဖြစ်ကြောင်း၃တိလျက်နှင့်ဖြစ်စေယုံကြည်ရန်အကြောင်းရှိလျက်နှင့်ဖြစ်စေ၄ ဥပဒေနှင့်အညီခမ်းရမိပြည်ထောင်မှာ5ကာကွယ်ရန်အကြံဖြင့်6တပ်သေးကံတစ်ခုခုကိုဖြောက်ပြက်စေလျင်ဒိုရီမဟုတ်မမှန်တဲ့တင်းပေးလျင်ဟုအသေးစိတ်အကွက်ကြကြမိမောင်းထုတ်ပြထားသည်ဤဒီမှာတရားကံ၄မြို့၄စားနှင့်တပ်သေးကံအထောက်ထားကိုဖြောက်ပြက်ခြင်းတို့ဤအသေးပဲဖွင့်ဆိုခြင်းပင်ဖြစ်သည်တဖန်အဘိကူညီမှုများအနက်ရခုအမှုတွေအဘိကူညီသူ၄မြို့၄စားရှိသည် ကြမျိုးမှာပြည့်မှုဆိုင်ရာဥပဒေပုံမှ114ဖြန့်ညီစွန်သောကိုပိုင်ပါဝင်ပတ်သက်အားပေးမှုဖြစ်ပြီးနောက်တစ်မျိုးမှာပြည့်မှုဆိုင်ရာဥပဒေပုံမှ104ဖြန့်မလိုကင်းသောအခင်းဖြစ်ပြီး၍နောက်ွယ်မှပါဝင်အားပေးကူညီမှုပင်ဖြစ်သည်။အောင်ပြုံးမေသေဆုံးမှုတွင်ပြည့်မှုကျူးလွန်သူတရားခံပြေပြိုတင်ကောငပြိုးနှင့်ပြည့်မှုကျူးလွန်စဉ်ကအနိအသရွေရှိ၍သေဆုံးသူအလောင်းအားဖြောက်ဖြဲ့ရာတွင်ပါဝင်အားပေးကူညီခဲ့သူတရားခံဆိုသူရအောင်ခေါ်ငတူ ရွှေချံခေါ်အောင်နိုင်ဆိုကျော်စံဝင်ထွန်းထွန်းဦးအေးမော်ဇော်ကြီးခေါ်ဇော်ထွန်းနှင့်ဟာစံခေါ်တင်မတန်းတို့ရှီယါကိုပြည်မှုဆိုင်ရာဥပဒေပုံးမှ300နှစ်ငင်းဆောင်200တင်းငင်းဆောင်134လို့ဖြင့်အမှုစဲအရာရှိဆောင်တော်စံတို့မှဖမ်းဆီးခဲ့ပြီးဖြစ်သည်။အထက်တွင်ဖွဲဆိုထားသလိုပြည်မှုဆိုင်ရာဥပဒေပုံးမှတရားကိုအဘေကူညီမှုဖြင့်အေးအယူဖမ်းဆီးရန်တူးကြရှိနေသေးသည်သူကတရားခံဖြဖြူတင်းဤဖားကင်ဥပါတင်းပင်ဖြစ်သည် ပြိမှုကျွလွန်တဲ့သူသားအတွက်တရားတရားဘက်ကိုမလိုက်ပဲကလကနောက်ွယ်မှာအခချင်းငွေပေး၍နှုတ်ပိတ်စကားဆိုခဲ့သူဥပါဒင်းကိုလည်းပြိမှုဆိုင်ရာဥပဒေပုံမှ300နှစ်မြင်းဆောင်200တိမြင်းဆောင်တရား9ကလူငယ်권ပြုမည်မဟုတ်ဒီတော့ဒကြတထွေဒူကုန်နဲ့ဥပါဒင်းနဲ့အသက်ကြီးမှအချုပ်ခန်းသို့ခေါင်းရှိုးဝင်ခဲ့ရကြပြီးဒေဆုံးသူအောင်ဖြိုးမင်းကိုတက်၍အလားကိုဖြောက်ဖြဲ့ခြင်းအဘိကူညီခဲ့သူတရားခဏ်ပြဖြိုးတင်ခေါ်ငပြိုးပါ မဖြိုးပါကိုအဘေါ်ပြုတ်မှုဆိုင်ရာဥပဒေပေါင်းမှ300ကျင်းငင်းဆောင်200ကျင်းငင်းဆောင်134ငင်းဆောင်109တို့ဖြင့်2009ခုနှစ်မတ်လ26ရက်နေ့တွင်အမှုစဲအရာရှိစုံထောက်စံတို့ကရွှေဘိုခရိုင်တရားရုံးသို့တရားစွဲတင်ပို့သည့်ဖြစ်စဉ်ကိုစစ်ဆေးကြည့်လျင်လွန်စွာရင်နာပွဲဖြစ်သည့်ဒေသသူအောင်ဖြိုးမင်းသည်နောက်တနေ့တွင်စစ်တက္ကသိုလ်ဗိုလ်လောင်းတန်းတန်းတို့တရားခွင့်ရရှိထားသူတဦးဖြစ်သည့် ယခုကဲ့သို့သောအဖြစ်ဆိုးနှင့်မစုံကဲလည်းရင်ယနေ့တသည်နိုင်ငံသားကောင်းရနာတအုပ်အဖြစ်အမိနိုင်ငံကိုတရောင့်တနေရမှကာကွယ်ပေးနေသူဖြစ်နေကြပြီးနောက်ပြို့မှုကျွလုံသူပြဖြိုတဲ့မိဘကပြည်စုံကျွေးဝါ၍ပြည်ပနိုင်ငံတို့ပင်ကြောင်းတော်တနေသူလူငယ်လူညွတ်တအုပ်ဖြစ်သည့်မိမိတို့သားကိုမထိုင်ချုံနိုင်၍ကို ठी လက်ရောက်ကျွလုံခဲ့သည့်လေဝင်ဖက်ပေါင်းလာတော့တငယ်ချင်းအသက်ဆုံးရသည်လို့သူလဲဝဝရှုံးသွားသည် ပြ premises, 1. 1. ူသူနှင့်ပြက်သူလူငန်းနှုတ်တို့၏အဖြစ်နှင့်အပြက်ကရင်နာပေါ်ရပင်ဖြစ်ပေသည်။ဒီထက်ဆိုးရသည်ကတရားဥပဒေကိုမသိ၍ဘယ်လားဓမ္မမဟုတ်တိလျက်နှင့်ဝိပက်ဇမားငေးယူလေတလားဆိုသောအပြူပြူမှုဆောင်းရွက်မှုပင်ဖြစ်သည်။ထိုသူများမှာတေဆုံးသူဤအလောက်ကိုဖျောက်ဖျက်ရအတွဲ့နှုတ်ဤဆောင်းမခြင်းလက်ဤဆောင်းမခြင်းများအပြင်အခချင်းဝေပ၍နောက်ွယ်မှာအဘိကူညီခဲ့ကြသူများဖြစ်သည်။ဓာခိုးယာလက်ဝင်ရှုသည်လို့တရားကိုမဖတ်တရားပြက်ကို တရားပြက်ကိုမမ်းမောကြသူများအတွေ့တင်ကန်းစာပင်ဖြစ်သည်ဒါကြောင့်တရားပြက်ကတရက်ပြားမီဟူ၍သာဆိုခြင်းမှာတော့သည်၂၀၁၀ပြည့်နှစ်ဇွန်လ25ရက်ရွှေပုံမြို့တွင်နေစာ၍နေညိုချိန်တို့ကုပြောင်းစင်ကာလာဖြစ်သည်တနေ့တာအတွေ့အာယုန်တက်ကနေထွက်မိုးတဲမှနေဝင်မိုးချောဟုသမုတ်ထားသည် နေဝင်ချိန်မရောက်မီနေညွေ၍ထိုမတဆင်အလင်းပြောက်ခါအမှောင်တို့ကုပ်ပြောင်းရသည်ဤဒီမှာတဘာဝတရားဤနိယာမပင်ဖြစ်သည်ညှိုးဆူသောစကားကရှင်ပြခြင်းလမ်းဆန်းခြင်းမရှိသလိုညွံ့နွမ်းသည့်သဘောအကြောင်းတောက်ပါရွရောခြင်းနှင့်မိမ့်မိန်သောသည့်သဘောဆောင်သည်ထိုနေ့ကရွှေဘိုတွင်နေညွေချိန်ဖြစ်နေသည်လိုပြမှုကျွလွန်သူ ပြမှ broken, ien, ုကျ illing, ills, ွလွန်ကြသူတရားခန်းကိုအတွက်လည်းနေမျိုးချင်းတို့ရောက်ရှိနေသည်ရွေးပေါ်မျိုးခရိုင်တရားရုံး၏တရားခွင်အတွင်၌နှစ်ဖက်အကျိုးဆောင်များပြမှုကျွလွန်ခဲ့သည့်တရားခန်းများတွင်တာဝန်ရှိသူများကအထင်ရှိနေကြသည်တရားရုံးဥပစာအပြင်တွင်တရားခန်းများအထက်ချမှတ်မိပြဌာန်းကိုလာရောက်နာဆိုင်ကြသူများကလည်းအပြည့်ရှိနေသည်ခဏအကြာတွင်တရားခွင်အတွင်သို့ခရိုင်အာဏာပိုင်အဆင့်ရှိတရားသူကြီးဝင်ရောက်လာသည် တရားခွင်အတွင်းရှိနေသူများနှင့်တရားခွင်ပြပတွင်ရှိနေသူများကအကြမ်းဖက်ခြင်း၊ကြားရလောက်အောင်ညင်သက်နေကြသည်။ထို့နောက်ခရိုင်တရားသူကြီးကစည်ရင်ချက်စည်ရင်ချက်အမိန့်စာကိုဂိုင်းကပြည်ပြင်တည်ငိမ့်သောအခါတံဖြင့်ပြေမှုဂျူးလုံသူတရားခွင်ကိုအုပ်ပပပြည်တံအတီးတီကိုချမှတ်ကြောင်းမိန်ဆိုသည်။ရွှေဘူခရိုင်တရားရုံးပြေမှုကြီးအမှတ်13မြင်းဆောင်2009မှ ဗဘူဘာဒင်းဤတာတရားကံပြေပြို့တဲ့၂၂နှစ်အားပြမှုဆိုင်ရာဥပရေပုံးမှ၃၀၁ကျွင်းစာ၁ကျွင်းပိတ်အရာထောင်တန်း၁နှစ်ဗဦးအောင်ကျော်ဦးဤတာတရားကံဆိုးသူရာအောင်ခေါငတို၂၁နှစ်အားပြမှုဆိုင်ရာဥပရေပုံးမှ၂၁၁ကျွင်းစာ၁ကျွင်းစာပိတ်မြင့်ဆောင်၁၃၄အရာထောင်တန်း၄နှစ်ဗဦးတင်လာဤတာတရားကံဟာဆန်ခေါတင်မောင်တန်း 32ဘဘူတန်းထုံးဤသာတရားခန်းစော်ကြီးခေါ်ဇော်ထွန်း32ဘဘူတောင်းဤသာတရားခန်းအေးမော်32ဘအူဝင်းဤသာထွန်းထွန်းဦး34နှစ်ဘအူတင်အောင်ဤသာတရားခန်းကြော်စန်းဝင်38နှစ်နှင့်ဘဦးတောင်းကွန်ဤသာတရားခန်းအောင်နိုင်စိုးခေါ်ရွက်ကြံ26နှစ်တို့၆ဦးအား ပြို့မှုဆိုင်ရာဥပဒေပုံးမှ200တိခွင်းစာတိခွင်းပိတ်မြင်းဆောင်134အရအလုတ်ဖြင့်ထောင်းနှံလေးနှစ်စီကို၎င်းဗာဥထောနာအီတာတရားခန်းဥပါဒင်55နှစ်အားပြို့မှုဆိုင်ရာဥပဒေပုံးမှ200တိခွင်းစာတိခွင်းပိတ်မြင်းဆောင်102အရအလုတ်ဖြင့်ထောင်းနှံလေးနှစ်တို့ကိုအတီးသည့်တတ်မှတ်၍အပြစ်ဒဏ်ချမှတ်ခဲ့လေသည်ဖြည့်ရမန်မှုရဲ့တဘောပြီးဆုံးတိုင်းဇာခတ်သူအတွက် အတိတရားနဲ့တရီစကားပေးပါသည်ထိုအတိနဲ့တရီမှာပြမှုဖြစ် بوا ရခြင်းအကြောင်းရင်းမို့တပင်ဖြစ်သည်တမြဲတဲ့နေတရီတဲ့တော့လေဝင်ဖက်၍ချ िख င်ရင်နေသောတငယ်ချင်းနှောင်းအတူဆားသောပြောပွားကြရမှတဦးဦးပြောမှဆိုမှကိုတယောက်ကဒေါသပွား၍ကို ठी လက်ရောက်ပြုတ်ခဲ့သည်ပြုသူအတွက်ရရမအေးရသည်လိုအပြုတ်ခံရသူအတွက်အပြက်ပေးနှင့်ကြုံခဲ့ရသည်ဤကစင်သည့် ဧကဆင်စေဒီအဖြစ်ဒီအသောအစာတနည်းပြောရလျှင်အရက်သေးစာနှင်နောက်ဆက်တွဲပါလာသောအပြော်အပါပြည့်ကြစားတို့ကြောင့်ပြုသူကောပြည့်သူပါနှစ်နာဆုံးရှုံးရသည်ထာကြောင့်အရက်နှင့်အပြော်ပါသည်ကောင်းကျိုးထက်ဆိုးကျိုးကများမြောင်လာသောအတိတရားဖြင့်တတိပွားစေခြင်းမှသည်ဤဖြစ်ရမှဇလံအဖွင့်တွင်မြို့ဤတဘာဝအလာကိုအချိန်အခါဖြင့်ရှင်၍လွမ်းမောပွဲရှိပုံကိုညွှန်ဆိုထားသည် ထို့အ addTo ဤအမှုဖြစ်စဉ်ကိုပြူတူပြက်တူအမှုစစ်သူနှင့်ကြားတီကြားသူများကလည်းသူတို့ဤရင်တွဲခန်းစားချက်အတိုင်းညညချင်းရောက်လျင်ရွှေဘိုကိုလွမ်းနေအောင်မှာဖြစ်သည်ထို့ကြောင့်ဤပြည့်ရမှန်မှုကင်းစလန့်ကိုလည်းစုံထောက်စံထူးနှင့်ညညရင်ရွှေဘိုကိုလွမ်းနေကြသူများဟူ၍သာ Preta Studio ရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနိုင်နေပေးကြရဲတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်တရှိပါရဲ့ရှင်။နောက်ထပ်အစီအစဉ်တစ်တိမှာပြန်လည်ဆုံတွေ့ကြမှာနော်။